Okay TBH Labs နေကြိုဆိုပါရစေကျွန်တော်တို့အခုလောလောဆယ်မှာဖုန်းဝယ်မယ်ဆိုလို့ရှိရင်အသစ်ရယ်စကန်ရယ်ဆိုပြီးတော့နှမျိုးရွေးချယ်စရာရှိတယ်ဒီနေ့မှာကျွန်တော်တို့စကန်နေနဲ့ပတ်သက်ပြီးတော့ထည့်စဉ်းစားတဲ့ model တွေထည့်မစဉ်းစားတဲ့ model တွေစကန်ဝယ်မယ်ဆိုလို့ရှိရင်ဘယ်လိုတွေထည့်စဉ်းစားစရာတွေရှိလဲပေါ့နော်အဲ့ဒါကိုကြော်ညာလေးပြင်ပြပြမယ်Oppo 76အားသွင်းမြန်ဆန်အသုံးခံ So second hand ဈေးကွက်မှာလူကြိုက်အများဆုံးဆိုလို့ရှိရင် iPhone နဲ့ Samsung ဒါတခြားသောဖုန်းတွေလည်းရှိပါတယ်ဒါပေမဲ့အရင်မပေါ်ဘူးဆိုတော့ထုံးစံအတိုင်းပဲကျွန်တော်တို့လူမေးများတဲ့ iPhone တွေ Samsung တွေကနေပဲစမယ်ပေါ့နော်ဆို iPhone တွေကနှစ်တိုင်းတော့အသစ်လဲတဲ့သူတွေပေါ်တယ်ဟို iPhone ကင်တဲ့သူတွေကအသစ်ကိုပဲကင်နေတဲ့သူတွေများတဲ့ခါကျတော့တခြားဖုန်းတွေထက်ရွေးချယ်စရာပိုများတယ်ဒါပေမဲ့အကုန်လုံးကတော့ထည့်စဉ်းစားဖို့အတွက်မကောင်းတော့ဘူးတော်တော်နဲ့လူရင်းပြောရင်လွန်ခဲ့တဲ့9နှစ်6နှစ်လောက်ကဖုန်းဆိုရင်ဘယ်ဖုန်းကိုမှထည့်မစဉ်းစားတော့တာကောင်းတယ်ဥပမာ iPhone 6, 6X, 7အဲ့ကောင်တွေကအခုချိန်မှာဝယ်ဖို့မစဉ်းစားသင့်တော့ဘူး9နှစ်နဲ့အထက်ဖြစ်နေပြီဆိုတော့ hardware ကလည်းအရန်အိုနေပြီပြီး software update ကလည်းနောက်တစ်နှစ်ထက်ပိုရဖို့မရှိဘူး iPhone 6ဆိုလို့ရှိရင်သူက software update ကမရတော့ဘူးလေသူ iOS 12မှာပဲကျန်နေခဲ့ပြီဆိုအခုချိန်မှာကိုက iPhone လေးကနေစက္ကန့်ကိုဝယ်ခြင်းနဲ့ဒါပေမဲ့ home button ပါတဲ့ဟာကိုကြိုက်တယ်ဆိုလို့ရှိရင်အနည်းဆုံး iPhone SE စက္ကန့်ကျန်လောက်ကစဉ်းစားသင့်တယ်နောက်ပြီးတော့နောက်တစ်ခုရှိသေးတယ် iPhone 8တို့နဲ့အတူတူထွက်တယ် iPhone 10အဲ့ကောင်အခုချိန်မှာမဝယ်သင့်တော့ဘူးเนาะသူ iPhone 10မှာကလူသိများတဲ့ပြဿနာတွေအများကြီးရှိတယ် display error တွေ battery မခံတာတွေ heat တက်တာတွေ face ID မရတာတွေအဲ့ပြဿနာတွေအများများတယ်ဒါထုံးစံတိုင်းပြ Apple ရဲ့ first generation ကိစ္စဆိုတော့ဒါမြင်နေကြပါပဲပြဿနာတွေနဲ့ပေါ့နော်သူဒီဘက်ခေတ် iPhone တွေရဲ့အစဆိုတော့လိုအပ်ချက်တွေအများကြီးရှိတယ်ဒါပေမဲ့ iPhone 10 နဲ့ series မှာကျတော့တော်တော်လေးတိုးတက်လာတယ်ဗျဒီအချိန်မှာ Face ID နဲ့ဒီ iPhone ကို second နဲ့ဝယ်ချင်တယ်ဆိုရင်အနည်းဆုံး iPhone 10s 10s Max အဲ့ကောင်တွေကအဆင်ပြေတယ်ဒီကောင်တွေကိုဈေးများတဲ့လူယူဆလို့ရှိရင် iPhone 10တာရှိတယ်10တာကတော့ဈေးကွက်ထဲမှာနည်းတယ်ဒါပေမဲ့အဲ့ကောင်တွေလည်းမဆိုးပါဘူးအခုချိန်ကြီးသုံးလို့အဆင်ပြေသေးတယ်ပေါ့ဒါပေမဲ့နောက်ထွက်တဲ့ဖုန်းတွေမှာ iPhone 12 mini တို့13 mini တို့အဲ့ကောင်တွေကိုအားမပေးဘူးသူ iPhone mini ကဖုန်းလို့သုံးမဲ့သူအတွက်ပဲအဆင်ပြေတာဥပမာအဖြစ်ကို့မှာ game တွေပါတယ်ဆော့ဖို့အတွက် Nintendo Switch ရှိတယ် iPad ဘာညာတဲ့ device ရှိတယ်အလုံးလို့ဖို့လဲ laptop ဘာညာရှိနေပြီးသားဆိုရင် iPhone 13 mini လို့ကောင်မျိုးကအဆင်ပြေတယ်ဒါပေမဲ့တော်တော်များများအတွက်ပေါ့နော်ဖုန်းကိုနေရာတကာမှာသုံးတဲ့သူအတွက်ကကျတော့ mini ကအဆင်မပြေဘူးဒီ mini ဝယ်မဲ့အစား iPhone 12လို့13လို့ပုံမှန် size စီပေါ့အဲ့ကောင်တွေကပိုကောင်းတယ် iPhone 10s ရဲ့နောက်ပိုင်းဖုန်းတွေမှာ mini ကလွဲလို့တခြားစက္ကန့်တွေအကုန်လုံးထည့်စဉ်းစားလို့ကောင်းတယ်ဝယ်ဖို့မသင့်တော်ဆုံးကတော့ iPhone 10အရန်ကိုလိုချင်နေတော့ဝယ်ဖို့နော်မတားပါဘူးကိုထိုင်နေကိုခံအောင်ဆို Samsung နဲ့မှာလည်းဒီလိုပဲတော်တော်များများ flagship ဖုန်းတွေပဲများတယ်စက္ကန့်နဲ့မှာပေါ့နော်လွန်ခဲ့တဲ့ 4-5 နှစ်ကဖုန်းတွေကတော့မရှိသလောက်ရှားသွားပြီအဲ့တော့စက္ကန့်ဈေးကွက်ထဲမှာလိုက်ရှာရင်အများဆုံးတွေ့ရတာကျွန်တော် Note 10 Plus တို့ Note 20 တို့ S20 တို့အဲ့လောက်ကအနည်းဆုံးဖြစ်သွားပြီဆိုတော့ဒီအချိန်မှာဈေးရဆိုရင်73သိန်းဝန်းကျင်လောက်မှာ Note 20 Ultra တွေကတော်တော်လေးမိုက်တယ်ဒါထွက်ထားတာကလည်း2020ကဆိုတော့ performance ကလည်းစုပ်ပြတ်နေတဲ့အထဲမှာမပါသေးဘူး flagship ဖြစ်တဲ့အတွက် flagship level hardware တွေ S Pen တွေ 120 OLED တွေအဲ့ဒါတွေကိုဈေးပေါ်နဲ့ရမယ်ပေါ့နော်ဆိုတော့အခုထွက်ထားတဲ့ S22 Ultra နဲ့ရှင်လိုက်ရင်တဝက်ဈေးတောင်မရှိတော့ဘူးဒါပေမဲ့ experience ကတဝက်မကရတယ်လေဆိုတော့ Note series တွေကနောက်ဆုံးထွက်ထားတာကိုလိုချင်တယ်ဆိုလို့ရှိရင်တော့ထည့်စဉ်းစားသင့်တယ်ပေါ့နောက်ဆုံးထွက်ထားတာမဟုတ်ပါဘူးဒုတိယနောက်ဆုံးပေါ့ဈေးပိုသက်သာတဲ့ Note ကိုလိုချင်တယ်ဆိုရင် Note 10 Plus ပါညာရှိတယ်သူက7သိန်းဝန်းကျင်လောက်ရှိတယ်မရမ်းကြီးတော့မကြိုက်ဘူး10သိန်းလောက်မသုံးမဲနဲ့ flagship ထဲက second ဆိုရင် Note 10 Plus က solid တော့ဖြစ်ပါတယ်သူနဲ့ဈေးတူတာဆိုလို့ရှိရင် S20 Plus တို့ iPhone 10နဲ့ဆိုရှိတယ်ဒါ S series ထဲမှာတော့တော်တော်များများသိမ့်မတန်ဘူးအနည်းဆုံး S20 တွေကဆိုလို့ရှိရင်20 Plus တို့ S20 Ultra တို့အဲ့ကောင်တွေကပဲသုံးလို့ကောင်းလိမ့်မယ်ဈေးတော်ပေါ်တဲ့ထဲမှာဆိုလို့ရှိရင် S20 FE ရှိတယ်ဒီကောင်က Snapdragon 865ကို6128 ရဲ့အဲ့ကောင်ကို6သိန်းဝန်းကျင်လောက်ပဲကြာတာGalaxy S10 series ကကျတော့တိတ်အားမပေးတော့ဘူးအထူးသဖြင့် S10e လို့ဖုန်းမျိုးအဲ့ကောင်တော့မဝယ်သင့်တော့ဘူး S20 လောက်ကိုအောက်ဆုံးထားပြီးတော့ဝယ်တာတော့ပို့ပြီးတော့အသုံးခံလိမ့်မယ်ပြီးတော့ Samsung တွေကိုစက္ကန့်တွေကဝယ်မယ်ဆိုလို့ရှိရင် Z Flip တို့ Z4 တို့အားမပေးဘူးအဲ့ဒါမျိုးတွေကစက္ကန့်ဝယ်ဖို့တော်တော်အန္တရာယ်များတယ်ဆိုတော့ပြတ်နိုင်တဲ့အစိပ်ပိုင်းတွေအများကြီးရှိတယ်ဗျခင်ဗျားတို့ဘယ်လိုမြင်လဲမသိပေမဲ့ကျွန်တော်ကတော့အဲ့ဒီ product တွေကိုဘယ်လိုပြောရမလဲဈေးအများကြီးပေးပြီးတော့နောက်ဆုံးပေါ်ကန်ကျင်တဲ့သူတွေတို့ပြက်လဲကိစ္စမရှိဘူးဆိုတဲ့သူတွေတို့အဲ့လိုလူတွေတော့ပို့ပြီးတော့ကြံပေးခြင်းတယ်စက္ကန့်ဝယ်ရဲဆိုမှတော့ဒါချွေတာခြင်းလို့လေချွေတာပြီးတော့အဲ့လိုပြက်မဲ့အစိပ်ပိုင်းပို့ပါများတော့မကြိုက်ဘူးတခြားသော brand တွေကစက္ကန့်ဝယ်ခြင်းတယ်ဆိုရင်လဲ flagship ကိုပဲဦးစားပေးဝယ်တာပိုကောင်းတယ်ဥပမာအဖြစ် Xiaomi ထဲမှာဆိုလို့ရှိရင်အခုချိန်ထိသုံးလို့အဆင်ပြေတာ
Mi 11 series ရှိတယ်အရန်ကြီးတော့မတန်ဘူးXiaomi 12 series ကလည်းရောက်နေပြီဆိုတော့အသစ်ကိုဝယ်တာတော့နည်းနည်းပိုအားပေးတယ်ဘာလို့ဆိုတော့ Mi 11 Ultra ကိုဆိုလို့ရှိရင်စက္ကန့်ရဲ့ဈေးက14သိန်းဝန်းကျင် Xiaomi 12 Pro အသစ်ဝယ်ခြင်းဝယ်လို့ရနေပြီပေါ့နော်ဒါစဉ်းစားစရာလေးဖြစ်နေဘယ်ဟာပိုတန်လဲဆိုတာတူတယောက်ချင်းစီအကြိုက်ပုံမှာမူတည်တော့ပြောပြတော့ခက်တယ်ဖုန်းနှလုံးစလုံးကတော့သူ့ဟာနေသူကောင်းတယ်ဒါပေမဲ့တစ်လုံးကတော့အသစ်ရမယ်တစ်လုံးကတော့အဟောင်းရမယ်ပေါ့နော်ဟိုမှာလက်ရှိ Xiaomi ရဲ့ design language နဲ့ hardware နဲ့ကိုလိုချင်တယ်ဆိုရင်ကတော့12 Pro ပဲရွေးရမှာပေါ့တခြားဟာတွေမှာဆိုလို့ရှိရင် Redmi Note series တွေများတယ်ဒါပေမဲ့ Redmi Note series ဆိုကောင်မျိုးကြတော့စက္ကန့်ထဲမှာတော့မှအသစ်နဲ့ဈေးက3သိန်းလောက်ပဲကွာတာဆိုတော့ model အဟောင်းလည်းရမယ်သူများကင်ပြီးသားလည်းရမယ်အဲ့ဒါတော့နည်းနည်းပြောရခက်တယ်K40 Pro တို့ဘာတို့ကဒီအချိန်မှာစက္ကန့်ဝင်မယ်ဆိုလို့ရှိရင်ထည့်စဉ်းစားလို့အဆင်ပြေသေးတယ်တင့်တော်သေးတယ်ပေါ့နော်ဒါ6သိန်းဝန်းကျင်လောက်နဲ့ဆိုတော့လက်ရှိဖုန်းဈေးတွေအရာတော်တော်လေးတက်တာတဲ့အထက်ပါနေပြီလို့ပြောလို့ရတယ် Redmi K30 series ကတော့တိတ်မစဉ်းစားတော့တာကောင်းတယ်2019လောက်ကထွက်ထားတာဆိုတော့ဒါ3နှစ်လောက်ရှိနေပြီဗျဟိုအခုပြောတဲ့ဖုန်းတော်တော်များများကစက္ကန့်ဆိုင်တွေ online ကစက္ကန့် group တွေမှာတော်တော်များများတွေ့ရတဲ့ဖုန်းတွေဆိုတော့စက္ကန့်ဟန်ကင်လို့ရှိရင်တကယ်တမ်းထည့်စဉ်းစားစရာများများဆဆတော့မရှိပါဘူးအရေးအကြီးဆုံးနဲ့ရှေ့ဆုံးကထည့်စဉ်းစားတင်တာက product life cycle လို့ခေါ်တဲ့ဒီဖုန်းကထွက်ထားတာဘယ်နှစ်ရှိပြီလဲဆိုတာကိုပထမဆုံးဦးစားပေးပြီးစဉ်းစားတင်တယ်ဖုန်းတစ်လုံးကပြင်းပြအဖြစ်အနည်းဆုံး3နှစ်လောက်အထိကောင်းကောင်းသုံးလို့ရတယ်ဒီဖုန်းကထွက်ထားတာဘယ်လောက်ကြာပြီလဲသိချင်လို့ရှိရင်ဟိုမှာကိုလိုချင်တဲ့ဖုန်းပေါ့နော် second phone အဲ့ဒါကို Google မှာတက်ခေါက်လိုက် announced ဒါမှမဟုတ် release အဲ့ဒီဟာဘယ်တော့မှလဲဆိုတာကိုကြည့်ပြီးတော့ဘယ်နှစ်ခုနှစ်ကထွက်ထားတဲ့ဖုန်းလဲဆိုတာကြည့်လို့ရတာပဲကိုဝယ်မဲ့ဖုန်းကတကယ်လို့2နှစ်နဲ့အထက်သက်တမ်းရှိနေပြီဆိုလို့ရှိရင်တစ်ချက်ပြန်စဉ်းစားတာကောင်းတယ်ဦးစားပေးစဉ်းစားဖို့ဆိုလို့ရှိရင် flagship ဖုန်းတွေဆိုရင်1နှစ်လောက်ပဲနောက်ကျတဲ့ဟာကိုရွေးတာပိုကောင်းလို့ရှိတယ်ကိုကတကယ်ပဲအတင်းအကျပ်ကြီးတယ်မလားဘတ်ဂျက်ကိုအသေးချွေတာချင်တာဆိုလို့ရှိရင်အဲ့ဒါဆိုရင်တော့လွန်ခဲ့တဲ့3နှစ်လောက်က flagship ဖုန်းကိုစဉ်းစားတာပိုကောင်းတယ်အများနဲ့2နှစ်လောက်ပဲချဝေတာတော့ပိုကောင်းတယ်ဘာလို့ဆိုတော့ဖုန်းတော်တော်များများ hardware အရာရော software အရာရောကဒါနှစ်တည်းအကြာကြီးခံမှုအတွက်ဒီဇိုင်းဆွဲထားတဲ့ကောင်တွေမဟုတ်ဘူးအနည်းဆုံး3နှစ်လောက်ကနေအများဆုံး9နှစ်ထန်ကုန်6နှစ်လောက်ထိပဲသုံးခံလိမ့်မယ်ဆိုတော့ဖုန်းတွေကထုံးစံတိုင်းဆိုလို့ရှိရင်3နှစ်လောက်သုံးပြီးသွားတဲ့အခါမှာဘက်ထရီအတိအကျကျလာမယ်ဆိုတော့အဲ့ဒီအချိန်မှာလုံးဝမဲ့ကိစ္စရှင်းလေးပဲဘက်ထရီလဲရမယ်ဘက်ထရီမလဲခြင်းဘူးဒါမှမဟုတ်လဲဖို့မလွယ်ဘူးဆိုလို့ရှိရင်အဲ့ကောင်ကအလကားဖြစ်သွားပြီဖုန်းတစ်လုံးကဘက်ထရီမရှိဘဲနဲ့ဘာမှသုံးစားလို့မရအောင်ပြီးတော့3နှစ်လောက်ကြာလို့ရှိရင် software update တွေကတချို့ဖုန်းတွေမှာမရတော့ဘူးအထူးသဖြင့်တော့ဒါ Android ဖုန်းတွေမှာတော်တော်များများပဲပေါ့နော်အခုတချို့ flagship ဖုန်းတွေမှာ major OS update ကို3နှစ်လောက်ထိပဲကောင်းကောင်းပေးနိုင်တာများတယ်9နှစ်6နှစ်လောက်ပေးနိုင်တာ Apple တခုတည်းပဲရှိတယ်အားကြောင့်မို့လို့လေစက္ကန့်ဈေးကွက်မှာဒီ Apple product တွေ iPhone တွေကပို့ပြီးတော့နေရာယူတာပိုများတာပေါ့နော်ဆိုတော့ software update နဲ့ပတ်သက်ပြီးတော့ကတော့ iPhone ကလွယ်ပြီးတခြားဖုန်းကတော့အများကြီးသိမမျှော်လင့်တာကောင်းတယ်ပြီးတော့ဖုန်းတွေကထွက်ထားတာကြာပြီဆိုလို့ရှိရင်တခုခုဖြစ်တဲ့အခါမှာဒီအပိုပစ္စည်းလဲရခက်တယ်ပေါ့နော်ဘက်ထရီလဲချင်ရင်တော့မှကိုသုံးတဲ့ဖုန်းကလူများများသုံးတဲ့ဖုန်းဖြစ်မှအဆင်ပြေတာများတယ်အဲ့ထက်ပိုဆိုတာ temper glass ကို cover တို့အဲ့ကောင်တွေကဖုန်းထွက်ပြီးတော့နှစ်လောက်နေရင်လွယ်လွယ်ဝယ်လို့မရတော့ဘူးဘာလို့ဆိုတော့ဖုန်းသစ်တွေကလည်းနှစ်တိုင်းအများကြီးထွက်နေတာဟုတ်ဆိုတော့အဲ့ဒီပစ္စည်းတွေကိုပဲဆိုင်တွေကပို့ပြီးတော့ဦးစားပေးပြီးတော့တင်ရမှာဆိုတော့အဟောင်းတွေကိုတိတ်ပြီးတော့နေရာမှာပေးနိုင်ကြတော့ဘူးပြောချင်တာတော့2နှစ်3နှစ်လောက်သက်တမ်းရှိသေးတဲ့ဖုန်းတွေကပဲ spare parts တွေ accessory တွေလွယ်တာပေါ့နော်အဲ့ဒါ second hand ဝယ်မယ်ဆိုလို့ရှိရင်အများနဲ့ထည့်စဉ်းစားသင့်တယ်ဖုန်းတိုင်းမှာသူတို့ရဲ့ product life အဲ့ဒါအကန့်အသတ်နဲ့လာတာဆိုတော့ second hand ဝယ်မယ်ဆိုလို့ရှိရင်ဖုန်းရဲ့ condition တို့ဈေးတို့လောက်ကိုပဲကြည့်ပြီးတော့မဆုံးဖြတ်နဲ့ဒီဖုန်းကတန်ဘယ်လောက်ရှိပြီလဲထွက်ထားတာဘယ်လောက်ကြာပြီလဲသူနဲ့ပတ်သက်တဲ့ဖြစ်နေကြပြဿနာတွေဘာတွေရှိလဲအဲ့ဒါကိုလိုက်ပြီးတော့လေ့လာလို့ရတယ်ကိုကbudget ချွေတာခြင်းလို့ second ဝယ်ပြီးတော့မှတစ်ခုခုလိုက်ပြင်နေရရင်မကိုက်တော့ဘူးဗျာဟုတ်တယ်မလားပြီးတော့နောက်ထပ်ထည့်ပြီးတော့စဉ်းစားဖို့တစ်ချက်ကဈေးပိုကြီးတဲ့ဖုန်းတွေကပြတ်ရင်လည်းပိုဈေးကြီးလေးရှိတယ်ဥပမာ Galaxy S20 Plus ဆိုဖုန်းမျိုး10သိန်းဝန်းကျင်နဲ့ရလို့ဝယ်လိုက်တယ်ထားပါတော့ငါကဝယ်လိုက်ပြီးတော့မှကိုကလွတ်ကြလို့ display ကွဲသွားတယ်ဆိုရင်သူ့ရဲ့ OLED panel ကိုလဲဖို့ဈေးကမသေးလာဘူးဖုန်းတွေက second ဈေးနဲ့ဝယ်လို့ရပြီမဲ့ပြင်ဆင်ဈေးကတော့ဖုန်းအသစ်မှာပေးရတဲ့ဈေးနဲ့အတူတူပဲကုန်ကြတယ်မဟုတ်လို့ရှိရင်လည်းအတူပဲရမယ်ပေါ့နော်တက်ပါတီပဲရမယ်ပေါ့ဆိုတော့ဒါမျိုးချက်တွေကိုထည့်ပြီးတော့စဉ်းစား second ဝယ်တဲ့အချိန်မှာပို့ပြီးတော့အဆင်ပြေလိမ့်မယ်ပြီးတော့နောက်ပိုင်းက online ကနေပဲအယောင်းဝယ်တွေကများလာပြီပေါ့နော်ဒီမှာကိုစိတ်ချရတဲ့ဆိုင်စိတ်ချရတဲ့လူဟုတ်မဟုတ်ကိုလည်းဒီချစစ်ကြည့်ဖို့လိုတယ် online မှာလူကိုယ်တိုင်ရောင်းတာမျိုးလည်းရှိသလိုဆိုင်ဖွင့်ထားပြီးတော့အပြင်မှာလည်းတကယ်လာပြီးတော့စမ်းကြည့်လို့ရတဲ့ဆိုင်မျိုးတွေလည်းရှိတယ်ပေါ့နော်ဘယ်ဆိုင်မှာဝယ်ရမယ်ဘယ်သူ့ကိုယုံလို့ရတယ်ယုံလို့မရဘူးဆိုတာကတော့ကိုယ်တိုင်ဆုံးဖြတ်တာပိုကောင်းတယ်ပုံရောင်းနေတဲ့သူတွေကလည်းအများကြီးပဲကျွန်တော်တစ်ခုချင်းစီကိုတော့စီးရင်လိုက်ကောက်နေလို့မရဘူးပေါ့နော်ပြီးတော့ online မှာဖုန်းရောင်းတာဝယ်တာနဲ့ပတ်သက်ပြီးတော့ဖြစ်နေကြကိစ္စလေးတွေရှိတယ်ဥပမာဖုန်းကိုရောင်းလိုက်တော့ကတော့ error မပါဘူးဘာညာနဲ့ပြောရောင်းလိုက်ပြီးမဲ့ကိုယ့်စီမှာကြတော့မှအဆင်မပြေတော့တာမျိုးပါမျိုးဖြစ်လာလို့ရှိရင်
ပြန်လဲပေးတဲ့သူကလည်းလဲပေးတယ်တချို့ကကြတော့လေတာဝန်မယူဘူးပေါ့နော် second hand ဖြစ်နေတဲ့အတွက် warranty မရှိဘူးအာမခံဘူးဆိုပြီးရှိတယ်တချို့ကကြတော့လေ तू ကဝယ်ပြီးသွားတဲ့အချိန်မှာတပတ်တို့တစ်လတို့အဲ့လိုမျိုးစမ်းသုံးမှုအတွက်အချိန်ပေးတယ်ပေါ့နော်အဲ့ဒီမှာအဲ့ဒီကာလာအတွင်းမှာအဆင်မပြေဘူးဆိုလို့ရှိရင်တို့ဆိုင်ကနောက်ဖုန်းတစ်လုံးမျိုးနဲ့လဲပေးတာမျိုးပါမျိုးအဲ့မျိုးလည်းရှိတယ်ဆိုတော့ဆိုင်တစ်ဆိုင်နဲ့တို့ပေးတဲ့ဝန်ဆောင်မှုမျိုးကတော့မတူဘူးဆိုတော့အဲ့အမျိုးတွေကိုမဝယ်ခင်မှာတေချာမေးမြန်းပြီးတော့ဝယ်ရင်တော့ပိုအဆင်ပြေတာပေါ့ပြီးတော့ second ဝယ်တဲ့အချိန်မှာထည့်ပြီးတော့စဉ်းစားသင့်တဲ့အချက်ဘာရှိသေးလဲဆိုတော့စိတ်ပိုင်းတွေအကုန်လုံးကကောင်းကောင်းလှုပ်လှုပ်သေးလားပေါ့နော်ဘယ်လိုစစ်ရမလဲပေါ့အဲ့ဒါကတော့ဒီမှာပြောလိုက်ရင်အရန်ရှည်သွားလိမ့်မယ်ကျွန်တော်ဗီဒီယိုသက်တစ်ခုလုပ်ပေးမယ်အဲ့ဒီမှာတစ်ချက်ပြန်ပြောပြမယ်အဲ့ဒီနီးလန်းတွေတုံးပြီးတော့တေချာရွေးတတ်မယ်ဆိုလို့ရှိရင်တော့ပစ္စည်းကောင်းရတတ်ပါတယ်တခုပဲတန်နေဆိုတိုင်းဝယ်ဖို့ချက်ချင်းဆုံးဖြတ်ဖို့မသင့်တော်ဘူးပေါ့နော်တချို့ဖုန်းတွေကဈေးကောင်းနေပြီမဲ့ဈေးတန်နေပြီမဲ့ဝယ်ဖို့မသင့်တော်တာလေးတွေလည်းဖြစ်နေတတ်တယ်ဆိုတော့ကျွန်တော်အခုပြပြသွားတဲ့အချက်တွေက second hand ဝယ်မဲ့သူတွေအတွက်အထောက်အကူဖြစ်လိမ့်မယ်လို့ပြောလဲပါတယ်ဒီအချက်တွေနဲ့ပတ်သက်ပြီးတော့ခင်ဗျားတို့ရောဘယ်လိုမြင်ကြလဲညင်ညင်တာခွန်ညာရှိတယ်ဆိုလို့ရှိရင်လည်းအောက်က comment တွေမှာပဲဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့